အလုံးမင်္ဂလာပါအင်းမြတ် education မှာနေတင်ချမဲ့တင်ချိုင်း lesson ကတော့ G6M2 ခန့်တီရဲ့ lesson 12ပဲဖြစ်ပါတယ်ဆရာပု္ပ္ပာနံပါတ်7ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်7မှာအောက်ပါတို့ကိုမှန်လျင်မှန်မှားလျင်မှားဟုရေးပါလို့ပြောထားပါတယ်နံပါတ်1 Thomas Tugan 3တခုတွင်မျက်နှာပြင်ရေအတွက်6ခုရှိသည်မှန်ပါတယ်နံပါတ်2 လုံးရှည်တွင်ထိတ်ဆွန့်မှတ်မရှိပါမှန်ပါတယ်နံပါတ်3ကူဘာတုံးတွင်အနာဆောင်အရေအတွက်၄ခုရှိသည်ဆရာတို့မှားပါတယ်၄ခုထပ်ပို့ပါတယ်နံပါတ်4ကရော့ဂျွန်တွင်ထိတ်ဆွန့်မှတ်တစ်ခုရှိသည်မှန်ပါတယ်နံပါတ်5ဒူးဂျွန်တစ်ခုဤရိုင်းနေသောအနာဆောင်အလုံးတွင်းဆိုသောနေရာကိုထိတ်ဆွန့်မှတ်ဘာတက်ခေါ်သည်မှန်ပါတယ်နံပါတ်6စလုံးတစ်ခုတွင်ခုံးနေသောမျက်နှာပြင်တစ်ခုရှိသည်မှန်ပါတယ်နံပါတ်9တောင်းမတ်စတူဂန်တုံးတစ်ခုတွင်ထိတ်ဆွန့်မှတ်အရေအတွက်၈ခုရှိသည်မှန်ပါတယ်နံပါတ်10ကူဘာတုံးတစ်ခုတွင်မျက်နှာပြင်ရည်အတွက်၄ခုရှိသည်မှားပါတယ်နံပါတ်9ဒူးဂျွန်မတ်တစ်ခုတွင်မျက်နှာပြင်တို့သည်ညီညာပြန်ပြူးကြပါသည်မှန်ပါတယ်နံပါတ်10ကရော့ဂျွန်တွင်မျက်နှာပြင်အကုန်တစ်ခုရှိသည်မှန်ပါတယ်နံပါတ်11လုံးရှည်တွင်ခုံးနေသောမျက်နှာပြင်တစ်ခုရှိသည်မှန်ပါတယ်နံပါတ်12မြင်းပိုင်း၄ခုဖြင့်ပေါင်းကထားသောပြင်းကြီးပုံကိုစတုဂံဟုခေါ်သည်မှန်ပါတယ်နံပါတ်13ဗဟုဂံတွင်ပေါင်းကထားသောမြင်းပိုင်းတစ်ခုစီကိုအနာစိုက်ဟုခေါ်သည်မှန်ပါတယ်နံပါတ်14ဂျီအိုမက်ထရီပညာရပ်သည်ရုပ်တုပစ္စည်းအမျိုးမျိုးတို့၏ပုံတရံအသွင်ပြင်ဂုဏ်သတ္တိနှင့်အရွယ်အစားပမာဏတို့ကိုလေ့လာသောပညာရပ်ဖြစ်သည်မှန်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ